တင်မုံးပေါ်တွင်ဇီးသီးတွေပြည့်ပြီတင်မုံးကိုဖြတ်လိုက်သည်ဇီးသီးအသစ်တစ်လုံးကိုရေးလိုက်သည်ဝိုင်းဝိုင်းဆက်ဆက်မဟုတ်ပဲဘဲဥလိုရှည်ရှည်မြို့မြို့ဖြစ်နေသည်ဒီဇီးသီးကမဝိုင်းဘူးအချင်းမျိုးကရော့စားကြည့်စမ်းမချင်ဘူးလားခလေးတယောက်ကိုလှမ်းပေးလိုက်တော့စားချင်အောင်ဆောင်ပြီးရှုံမဲ့ပြီးမှရှင်နေစရာဆိုတော့အလုံးကသဘောကျပြီးရေကြသည်ဤတော့ဇီးသီးပိန်ပိန်ချုံချုံကလေးတွေရှည်ရှည်မြို့မြို့တွေရေးပြီးပြစ်ပေးလိုက်ခလေးတွေကချင်းနေစရာဟုပြောကြသည်ဝိုင်းဝိုင်းဆက်ဆက်ဇီးသီးကိုရေးပေးလိုက်လျင်ချိုတဲဟုပြောကြသည်ခလေးတွေဇီးသီးစားကစားရသည်မှာပျော်နေကြသည်မှာတော့အမှန်ပင်ဖြစ်သည်ကျွန်တော်တို့နှစ်ယောက်ပြတဲ့ရှိရာဘက်ကိုထွက်လာကြတော့ဟိုချာတိုက်ဒီနေ့မငိုတော့ဘူးဗျသူ့အဖွားကိုမမြင်လိုက်ရတော့လို့ပေါ့အိမ်ကလူကြီးတယောက်ပါလာရင်ဒီလိုပဲအမင်းငုံနေတတ်တယ်လူကြီးတွေမပါရင်ခဏပဲခလေးတွေပဲဗျခဏရှိတော့သူတို့ကလေးအချင်းကစားကြသူများကစားတာကိုကြည့်ကြနဲ့မိမိပြပြဖြစ်သွားတာပဲခတ်နေတာကလူကြီးတွေပြအထူးသဖြင့်အပွားကြီးတွေကအစိုးဆုံးပဲပြရခတ်တာနဲ့မိဖြတ်တို့အဖွားဆိုသလိုရာဖြတ်တို့သခွားမိဖြတ်တို့အဖွားဆိုသလိုပေါ့ဗျာအဖွားကြီးတွေဆိုတော့မိကိုဖြတ်ဖို့ကလွယ်လို့တခြားအလုပ်လဲမိမိရရမရှိတော့ဘူးမဟုတ်လားဆရာကိုဘာမှလာပြီးဆရာကိုဘာမှလာပြီးဆရာမလုပ်တာဩစာမပေးတာတူသေးတာမို့ဗျအမေအဲ့ဒါမျိုးလေးတခါတလေရှိသေးတယ်ဗျသူတို့ကလေးသူတို့မြေရှေ့တန်းဆရာနဲ့နီနီထားကျင်ကြသူတွေပေါ့ကလေးတွေမှာအရက်အမောင်းကတူတာမဟုတ်ဘူးဗျဒီတော့ကျုပ်ကအရက်နီးတဲ့ကလေးတွေကိုရှေ့ကအဲ့နေနေမြင့်တဲ့သူတွေကိုနောက်ကအတန်းကိုကြည့်လိုက်ရင်ပတ်တလားစီထားသလိုဖြစ်နေစေချင်တယ်လေအဲ့ဒါသူတို့ကလေးတွေကိုရှေ့ထားပေးပါဘာညာနဲ့လာပြီးပြုတ်တတ်ကြတယ်ခမရတော့ကလေးတွေကိုလေသင်ပေးမှာပါမတတ်မှာမစိုးရိမ်နဲ့လို့ပြောယူရတယ်သူငယ်တန်းမှာလူကြီးတွေကအကဲဆုံးပါဟိုအတန်းတွေပဲရောက်တော့လေဘာမှဂရုစိုက်မနေကြပြန်ဘူးရည်စရာလေးအကောင်းသားဒီတော့သူငယ်တန်းဟာမိဖနဲ့ပြဿနာအကြုံရဆုံးပေါ့ဗျသူတို့သားသမီးကိုရိုက်တာပြူတာနဲ့ပတ်သက်လို့ပြဿနာလေးကြုံရမယ်ထင်တယ်တခါတလေလေကြုံရတာပေါ့ဗျနင်းနင်းပပတော့ရှိတာပေါ့ဒီနေရာမှာတော့ကင်တွေတဲ့ဆရာမအပေါ်မှာလေမူတီပါတယ်တနေ့ကပဲခမည်းလူထွန်းရွှေကြီးသူ့သားကိုကြောင်းလာအက်သွားပါဘကောသူပြောလိုက်ပုံကားတော့ကြုံမတောင်ရင်နေရသေးတယ်တငယ်ချင်းရဲ့တဲ့ကဲငါသားကိုမင်းစီကိုအပ်ခဲ့ပြီးလိမ္မာအောင်သာကြည်တွေပေတော့ကွာတဲ့မတူတဆသေသွားရင်အလွမ်းမြေကြီးရအောင်လွေအိတ်ကလေးကိုတော့ပြန်ပို့လိုက်ပါကွာတဲ့ကျွန်တော်ကရီလိုက်မိသည်မူလာတန်းအထူးသဖြင့်သူငယ်တန်းတင်ရသောဆရာမတို့ဘဝကိုကျွန်တော်အလွန်စိတ်ဝင်စားမိသည်နောက်တစ်နေ့ကျွန်တော်ရောက်သွားသောအခါသင်္ကန်းစာနောက်တစ်ဆင့်တင်သွားသည်ကိုတွေ့ရသည်ဒီနေ့တော့မင်းတို့ကဇီးသီးရောင်းကြငါကဝယ်မယ်ဇီးသီးငါးလုံးကိုတက်မှတ်ပေးမယ်ဒါပေမဲ့ဇီးသီးအချက်တွေကိုမဝယ်ဘူးဝါလုံးကိုဝိုင်းတက်အောင်လေးကျင့်နေပြီဖြစ်ကြောင်းကျွန်တော်သဘောပေါက်သည်နောက်ပြီးဟိုဒီလိုရေးတဲ့ဇီးသီးတွေကိုမဝယ်ဘူးအဲ့ဇီးသီးမျိုးတွေကအပေါက်တွေသူကသင်္ဘုံပေါ်တွင်လက်ဝေးရေးရေးပြလိုက်သည်ထုံမြမကသေးပါဒီလိုရေးရမယ်ဟုခလေးများကိုကျောခံပြီးလက်ကိုလက်ရရိပ်ပြီးထပ်ပြီးဖွေရမ်းပြသည်ဘလို့ရေးရမလဲဒီလိုရေးရမယ်အင်းဒီလိုတော့လေသူ့ဟာသူရှင်းသွားတာပဲဟိုအောင်မေးလိုက်သည်ဇီးသီးငါးလုံးစီရေးပြီးတော့တယောက်စီလာပြီးပြကြသည်ကိုညာဆိုင်ကဇီးသီးတွေကိုကြည့်ပြီးဟိုလုံးကပိတ်နေဒီလုံးကမဝိုင်းဘူးနောက်ကိုဒီလိုအချင်းမဝယ်ဘူးဒီတခါတော့ဝယ်လိုက်မယ်စသဖြင့်ပြိုးပြီးမြေပြူနဲ့အမှန်ချစ်ပေးလိုက်သည်ခလေးတွေကဝမ်းသာအားရပြန်သွားကြသည်အငိုတန်သောခြာတိုက်ကလည်းဇီးသီးငါလုံးရေးပြီးရောက်လာသည်ကိုညာစင်ကသူ့တင်ပုံးကိုယူကြည့်လိုက်ပြီးအမေဒီကောင်ကလူကသာငိုပြီးမဲ့ဇီးသီးကတော့ချိုသားပဲဘယ်ဆိုးလို့လဲကွာဟုချီးမွမ်းပြီးအမှတ်ပေးလိုက်သည်
ခလေးအလုံးမှာသူ့ထက်ငါအလူအရဲ့စီးသီးလာရောက်နေကြသည်ဟိုချာတိုက်ကမကြာခဏလာပြီးပြနေတော့ကြောင့်အမေဒီကောင်စီးပင်ကတင်သေးပါလားဟာချိုးလဲချိုးရဲဟဲ့ချာတိုက်ခလေးကြောင်းပြူသွားလေပြီကျွန်တော်လဲကိုညာစိန်နဲ့တပည့်များဤစီးသီးရောက်ပွဲကြီးကိုကြည့်ရင်းနဲ့ပြုံနေမိသည်သူ့နဲ့ ကျောင်းစင်းခေါလောင်ထိုးတော့ကျောင်းသားတွေကိုလေအိုက်ကိုပစ္စည်းစသည်တို့ကိုကိုစီကောင်ကတင်းယူကြသည်ဒီအခါတွင်မှတတိထားကြည့်လိုက်တော့ကျောင်းခံပြီးနန်းရန်တက်သားတွင်တန်ကြွန်ရိုက်ထားပြီးထီးအောက်ထောက်စသည်တို့ကိုစနစ်တကျချိတ်ထားရကြောင်းတွေ့လိုက်ရသည်ထိုးထိုးသောပစ္စည်းများကိုသူတို့ယူကြပြီးနောက်အားလုံးမတ်တပ်ရက်နေကြသည်စာအုပ်ပါပြီလားကိုညာစင်ကအော်မီလိုက်သည်ပါပါပြီခလေးတွေကအော်ပြီစာအုပ်ကိုမြောက်ပြရသည်သူတို့အတိုင်အဖောက်အော်ပုံမှာရိုးရိုးအတိုင်မျိုးမဟုတ်တန်ကြက်တိုင်လိုလိုခတ်စင်စင်ပေတန်းပါပြီလားပါပါပြီကျောင်းသားတို့တွင်ပါမေးပြည့်စင်းများကိုအော်ပြီးမေးသည်အားလုံးမေးပြီးမှအငယ်ဆုံးတန်းမှစ၍တန်းစီပြီးထွက်ကြရသည်ခမည်းအလောက်ကပြေးပဲမပြီးနိုင်ဘူးတဲရှောက်တာကိုပြ တလူပဲကိုလူရဲ့ခမည်းတော်လိုကိုလိုက်ចောင်းသားကြီးတွေကိုတင်ရတာမဟုတ်ဘူးခလေးတွေဆိုတော့ចောင်းစင်းပြီးရင်အိမ်ပြန်ချင်းစိုးနဲ့ဟွာချန်ဒီအာချန်အောက်ထောက်ပြောက်ထိပြောက်မိဘတွေကဆရာစီလာတိုင်ကြတော့ဗျဆရာအထင်းသိမ်းညံ့ရရောက်တာပေါ့သူကပြောရင်းဆိုရင်ခုံတွေအငုံကြည့်ပြီးဟွာရှာတလူလူဒီအာရှာတလူလူလုံနေပြန်တော့ကြပါရှာနေရလေးဗျအိုး ဘာတွေများကြံခဲ့တယ်လို့ရှာကြည့်တာပေါ့အခုနာအော်တဲ့စရင်တဲမှာမပါတဲ့ဂျင်တို့ဂိုလီတို့ဘာတို့ညာတို့ဆိုပါတော့ဗျာကြံခဲ့နေရင်တိမ်ထားပြီးပြန်ပေးရတာပေါ့ခလေးတွေကိုဗျအမိုက်ခလေးတွေဘာမှမသိတတ်ဘူးလေခမည်းအခန်းတွေကနန်ရံသစ်သားတန်းတွေမှာတန်ကျွန်တွေစီပြီးရိုက်ထားတာတွေ့တယ်အေးဗျထီးတွေအုတ်ထုတ်တွေလွေအိုက်တွေစပွေးပေါ်မှာရှိနေရင်ရှောက်လွန်းလို့ အဲ့တန်ကျွန်ဘိုးတွေပါတွေကြတော့ကျောင်းကထုတ်ပေးသလားအေးဘယ်ပေးမလဲဗျခမည်းကအိတ်စိုက်ပေါ့မဆိုက်ရပါဘူးဗျကျောင်းသားမိဘတွေတွေကတန်ဆိုင်တွေရှိနေတာပဲကျောင်းကန်းတွေမှာသုံးချင်လို့ဆိုပြီးနှိုက်လာခဲ့တာကျွန်တော်တို့နှစ်ယောက်စလုံးရီလိုက်မိသည်ဇီးသီးကတော့ဝါလုံးအတွက်လောက်လိုက်တာပေါ့နော်ဒါပေါ့ဗျဇီးသီးကမှအညာတက်နေရသေးတယ်ဝါလုံးဆိုတော့ဘာမှတော့လောက်ဖို့မလိုတော့ဘူး ဝါလုံးဝမ်းကြရအောင်ဆိုရင်ခလေးတွေဘယ်ပြောတော့မလဲဇီးသီးရောင်းကြရအောင်ဆိုတော့ခမည်းမြင်တဲ့အတိုင်းပဲလက်မလီအောင်အမှတ်ပေးနေရတာပဲမဟုတ်လားသူတို့လေးပြောကြုတ်လေးပြောတာပေါ့ဗျာသူကပြောရင်ရှိလိုက်သည်ထို့နောက်ဆယ်ရက်လောက်ဝါလုံးတွေကြီးရေခိုင်သည်ခမည်းဝါလုံးသင်ကန်းစာကြားလာချီလာပြပြီးပဲမပြီးနိုင်တော့ဘူးမြမအဲ့ခရာမှာဝါလုံးဟာအခြေခံပဲဗျဝါလုံးကိုမသေးရင် လက်ရည်ဘတော်မှမလှဘူးလက်ရည်လှဖို့ဟာသူငယ်တန်းမှာကြင်ရတာပထမတန်းဒုတိယတန်းရောက်သွားရင်လက်ရည်လှခြင်းမို့အချိန်မရတော့ဘူးချုပ်အတန်းကတက်သွားတဲ့ကလေးတွေလက်ရည်မလှတာတယောက်မှမရှိဘူးကျောင်းသားတယောက်လက်ရည်မလှတာတွေ့ရင်ခက်ပြင်းပြင်းခက်ဖြစ်ဖြစ်သူငယ်တန်းဆရာနဲ့ကြုံခဲ့ရလို့သာအောက်မေ့ပြီတော့ချုပ်ကအဲ့လိုအထက်တန်းဆရာတွေကအထင်သေးတာမခံချင်ဘူးဗျကျွန်တော်စိတ်ထဲတွင်လက်ရည်အလွန်ညှ
ကျောင်းမလာ၍ကိုညာစိန်ပြုတ်တယ်လို့ခက်ဖြင်းဖြင်းခက်ပြင်းပြင်းဆရာဆရာမမျိုးနဲ့သူငယ်တန်းတွင်ကြုံခဲ့ရလိမ့်မည်ထင်သည်ကျွန်တော်၏ငယ်စရာဆရာဦးဆန်ရွှေကြောင့်ကျွန်တော်လည်းအတန်အသင့်ကောင်းခဲ့သည်ကိုတွေ့၍ကိုလွန်သူဆရာကိုကျေးဇူးတင်လိုက်မိသည်ကိုညာစိန်ကဆက်၍အဲ့ထက်ပိုပြီးဂယုဆရာတကအဆွေးအငိမ့်ပြအဲ့ဒါတွေကြတော့ပိုပြီးဂယုဆရာတဲ့ ရှားရီအပေါ်ကဆွေးတာတွေတဝဲထုတ်ကိုအပေါ်ကဆွေးတာတွေအိုကိုစာလုံးပေါင်းတွေမှာလုံချီးတင်ကိုအလျင်ဆိုပြီးရေးတာတွေပေါ်အမားတွေအမားတွေတေရှာဖြည်းဖြည်းစစ်စစ်ရေးရင်တော့မသိတာလှဘူးပေါ့လက်ရည်တို့ပြီးမြန်မြန်ရေးပြီးဆိုရင်အဆွေးငယ်စနစ်မကြတဲ့လက်ရည်ဟာအလွန်ဖက်ရခက်တယ်ဗျခလင်းငယ်အိတ်တသက်တာအတွက်ကိုအရှိခံပနဲ့ရိတ်လိုက်ရတော့သူငယ်တန်းဆရာအိတ်
ပဝနဲ့တာဝန်ကိုအလွန်ယုံကြည်မိလာသည်တချို့သူတိုင်းပြီးပညာရေးစနစ်များတွင်သူငယ်တိုင်းသင်သောဆရာကိုသိတတ်အရေးရှိစေလျက်လဆာမြင့်မြင့်ပေးထားကြသည်ဟုသောအချက်ကိုသဘောပေါက်လာမိသည်ကျွန်တော်မိတ်ဆွေစပင်းညက်ဆရာကိုသိမ်းမောင်ကြီးပြောဟုသောစကားကိုတွားပြီးတတိယလိုက်မိသည် ခလေးကောင်းဆိုတော့ငေရာကြောင့်စပင်းညက်ခါကိုတဝက်ပေးရတာတော့ညရဲလို့ထင်းနဲ့ကြသေးတယ်ဗျဓာပြတ်သွားများကြောက်ရတာကတမျိုးငိုတာကတမျိုးရုံးတာကတမျိုးအင်းကိုညံစိန်တို့ကိုသိမ်းမောင်ကြီးတို့လောက်ငန်းကခက်ဆင်ဆင်ပါလားဟုအောက်မေးမိသည်ဤတို့လည်းဝါလုံးသင်ကန်းစာပြီးတော့နောက်တစ်ဆင့်တက်လိုက်ပြန်သည်သင်မုံးဘိုးတွင်ကကြီးခခွေကားငယ်ကားကြီးငှဟုသောအခရာငါလုံးကိုရှိလိုက်သည် ပြီးမှတဒန်းလုံးကိုမတက်ထရက်ခိုင်းသည်မင်းနာမည်ဘသူလဲမောင်ကျုံမြင့်ပါခမရလက်ပိုက်ပြီးဖြစ်သည်မင်းနာမည်ကမောင်စိန်ထွန်းပါခမရအေးညီနာမည်ကကျွရင်ဝင်းပါရှင့်အမန်တဲကောင်းတဲ့နာမည်ပါလားလာလာလာကဲညီနာမည်ပြောတီကြီးဝင်းပါရှင့်ဟဲ့ငါတပည့်တွေနာမည်ကောင်းလာချီလား ပြောညီနာမေကနင်းနီအေးပါရှင့်ဤတို့လည်းចောင်းသားတော်တော်များများကိုနာမည်ရှောက်ပြီးမေးသည်ပြီးမှကဲကြည့်စမ်းမင်းတို့အားလုံးမှာနာမည်တွေရှိကြတယ်နာမည်မရှိတဲ့လူများရှိသလားဟဲ့မရှိပါဘူးခမအေးအားလုံးမှာနာမည်တွေရှိကြတယ်လို့သူတို့မှလည်းနာမည်တွေရှိတယ်သင်မုံးဘော်ရှိကကြီးခခွေအခရာစီကိုလက်ညှိုးထိုးပြီးပြောလိုက်သည် ညနေမေကဘသူလဲဖြူနှင်းဝေပါဆရာအေးသူ့နာမေကကကြီးတဲ့မှတ်ထားနော်ကြားလားဘသူလဲကကြီးပါဆရာညနေမေဘသူလဲတန်တာပြုံးပါဆရာအေးတန်တာပြုံးသူ့နာမေကခခွေးတဲ့မှတ်ထားကြားရလားဤတို့အပြင်ကကြီးခခွေးများကိုမိတ်ဆက်တင်ကြားပေးသွားသည်မကြာမီမှာပဲသူတို့အားလုံးအခရာများကိုမှတ်မိသွားကြသည်ကိုတွေ့ရသည် ကျွန်တော်တို့တက္ကသိုလ်ဆရာများအဖို့မိမိတို့သက်ဆိုင်ရာဘာသာရပ်များတွင်တိုးတက်မြင့်မအောင်ရှာဖွေဖတ်ရှုကြရသည်ကျန်စီစဉ်းစားကြရသည်မှာမှန်သည်တို့တော့တပည့်များအားဘေပုံဘေနီးတင်ရှာဥစာမီဆိုသည့်ကိစ္စအတွက်ကိုတော့မူလတန်သူငယ်တန်တင်ကြားသည့်ဆရာဆရာမများလားကျန်စီအားထောက်ရမည်မထင်မိပေတက္ကသိုလ်ကျောင်းများပြန်ဖွင့်ပြီးဖြစ်သောကြောင့်ကျွန်တော်ရန်ကုန်သို့ပြန်ခဲ့သည်နောက်တစ်ချိန် တဲ့ရင်ကျောင်းပိုက်ရတဲ့တောင်တွင်းကြီးတို့ပြန်ရောက်သွားသည်ရခင်ကအတိုင်းကိုညင်စင်အိတ်သူငယ်တန်းတို့လည်းရောက်ရှိသွားသည်ကလေးတွေစအတော်ကလေးဖက်နိုင်နေကြပြီကျောင်းစင်းကနေတော့ကလေးတွေတန်ပေါက်ကပြရွက်ကြသည်ထိုတန်ပေါက်တွေအကုန်လုံးကျွန်တော်မမှတ်မိတော့ဘဲဆိုလိုရင်းအတိတ်ပေကိုတော့တတိယနေသေးသည်အဲ့ရဝင်းချေစေးရမည်ဖယောင်းကတော့မိဘကတော့ဆိုတာတွေလည်းပါသည်ထို့သို့သောလိမ္မာရေးရှာချင်းမည် ကိစ္စများအပြင်ကျွန်တော်မှတ်မိသလားအလှူပေးချောင်းထမင်းရောင်းတောင်ကြီးကိုသာကံပစ်ပါဆိုတာလေးပါနေသည်စကလုံးကိုတော့တိတိကျကျမှန်ကြမမှန်ပြီခလေးများမှာတန်ပေါက်ဆိုရာတွင်ပါဇက်ကလှောက်ယုံသားမဟုတ်ကိုဟန်အမူအရာလေးလှုပ်ပြီးဆိုကြရသည်ထိုတန်ပေါက်ကိုဆိုရာတွင်တောင်ကြီးကိုသာကံပစ်ပါဆိုရာ၌ရှင်နှင့်အပတရာတင်ကြုံပြီးကန်ထည့်လိုက်သည့်အမူအရာကိုလည်းလှောက်ကြရသည်ကျွန်တော်က ပါကိုဆိုလိုကြောင့်ရုတ်တရက်နားမလဲပါထို့ကြောင့်ကျောင်းစင်းပြီးနှစ်ယောက်သာပြတိုက်ဖက်သူထွက်လာကြတော့နေပါအောင်ကိုညံစင်ရဟိုတောင်းကြီးကိုသာကံပြစ်ပါဆိုတာကဘာလို့တာလဲဗျကြောက်ဖြစ်ဘာကိုမှန်းကိုမသိလိုက်ဘူးကိုညံစင်ကတစ်ချက်ကြီးလိုက်ပြီးတက်တက်ကပြအမြင်ကလွန်လို့ဒလို့ဗျကျွန်တော်တို့စီမှာတချို့လူတွေကအလှူတော့ရင်ပေါ့ဘာလို့အလှူငွေခံချင်ရတာလဲ သောသမီးမရှိမရှိမရှင်ပြူတာဆိုရင်တော့အများကဖြင့်တနာလို့ဝိုင်းဝန်းကြတာပေါ့ဒါတွေတော့ရှိမပေါ့လေအခုတော့အလှူကြီးကိုအေရမခန်းခန်းနန်းနန်းလောက်ပြီးအကူငွေခန်းတာဟာထမင်းရောင်းတာနဲ့ဘာထူးလဲအဲ့ဒါလေးကိုအမြင်ကလွန်းလို့ထည့်ပြီးရဲလိုက်တာပဲခမည်းတော်လို့ကဗျာနားလေတဲ့သူတို့မဟုတ်ဘူးကြောက်ကတော့ကြောက်ဘူးနားဝကိုရွက်ခဲ့တာတွေမှန်ပြီးဆက်လိုက်တာပဲ မှန်တယ်လားမှန်တယ်လားတော့မသိဘူးကြထောင်းနဲ့ကန်တာကိုထည့်ပြီးရေးလိုက်တာကတော့ခလေးဆိုတော့အပတရာလှောက်ရှားပြီး
ยิ่งสวยยิ่งปูใจตาบ่เปล่าแต่เจ้าเจ้าก็สูบบีเทไล่ได้กูยังเสงาเบียวบีอาบัดยาจีเนดีเนี่ยบ่เปล่าขมยาอะไรเรื่อยๆเขาเลี้ยงก็เบลูน้อยเลยล่ะเลี้ยเปล่าเอ๋เลี้ยเปล่าเจ้าก็เลี้ยงเขาเลี้ยงก็น้อยเลยเสียงลมมาไม่เข้าไปลูกบ้านจีตัวก็อเมียนก็ลูกชีร่าไปขมยาเบียวอะไรก็จังไม่ชิมบุ ลูกบ้านจีตัวเด็กก็อเมียนก็ด่าเนี่ยเขาเลี้ยงเด็กก็น้ำเลยป้ามเลยป้าจ้าตีมีเนี่ยอะไรเลยอะไรก็เบียวละเขาเลี้ยงเด็กจีรายเองทำอยู่มาเล่าอย่างสุรุราละเขาเลี้ยงเด็กจีรายก็น้ำไปบ่เบียลูกบ้านจีเรตุเดอเมียนแต่ตาก็ลูกเสพบ่ตลูกกูอันเดียเขาเลี้ยงสุรามีก็ตุลูยานี่เรศากูกับยาดูกูอะไรกันนี่เองโอ้เนี่ยเห็นเด็กจ้าตากันละเขาเลี้ยงสุราขณะจ้าเนี่ย ลูกบ้านจีตุเด็กก็เลยทำอยู่เล่าอย่างมาเนเน่รู้เชื่อละมาบอกเอ๊ะเชื่อสูรุแต่เสมาไม่เชื่อลูกบ้านจีตุเด็กตัวโตมาได้ไหนบัวเบียกูยังเสงาเบียวเนี่ยไหมอาบัดยาจีไรดีขั้นเลือดก็สาดเนี่ยลูกบ้านจีตุเด็กก็ส่งมาตั้งแต่เนี่ยโตตุงเงินเสียกูยังเสงกูแต่อันโอจีเนี่ยไม่ดีจันโอรู้ลูกพวกเวงจีจะคุยตอนเนี่ย ทิ้งตะลุงลงในดอตะกุดเสียดีกูยังเสงดูลูกตุงเงินเสียลงมาอเมียพี่ดูกูอาจจะพูดในบาตรลูกแต่ตาพี่ลามีดีสาเพดูซึ่งจะจีเจชนดีตะกุดจังตาเนี่ยตุงเงินจังตาตะตุก้าปมยาตะเลตะกุดจังตาสุดีก้าเล็ดเด็ดสาวสามยาตาหูเปียยามีตุงเงินสุดีก้าหูโตโจองจ้าเด็ดที่อ่ะชินเดียมีมหาบาล่ะ